Okay, ready? မြန်မာပြည်တနက်တန်လျာအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကတော့ဒီမြန်မာပြည်အတွင်းမှာရှိနေတဲ့နေရာဒေသအတူတူကလူမှုရေးကျန်းမာဒီ COVID-19 ကာလအတွင်းလူမှုရေးကျန်းမာရေးဒီစောင့်ဝင်နေနေပတ်သက်ပြီးတော့လူတွေရဲ့အခြေအနေတွေနဲ့ပတ်သက်ပြီးဒီနေကန်သတင်းတောက်တွေကိုဆက်သွယ်ပြီးတော့ဆွေးနွေးတင်ဆက်ပေးနေတာပါဒီကနေ့အစီအစဉ်မှာပါဝင်တဲ့သူတွေကတော့ဒီရှမ်းပြည်နယ်မြောက်ပိုင်းအခြေဆိုင်သတင်းတောက်ကိုခွန်စော်ဦးနောက်ကြတော့မြကြီးနာဒီကချင်ပြည်နယ်မိုးညင်းမြို့ကမမုံမုံမင်းနောက်တစ်ယောက်ကတော့ရခိုင်ပြည်နယ်ကအဲကြောက်ဖြူမြို့နယ်ကအဲကိုနောင်နောင်နောက်တစ်ယောက်ကတော့ ARD တိုင်းဟင်္သာရမြို့နယ်ကကိုကျက်တို့ဖြစ်ပါတယ်သူတို့ ਨੇ ဒီကနေ့ဆွေးနွေးသူတို့ဒေသတွေမှာဘာတွေဖြစ်ပျက်နေသလဲဆိုတာကိုဆွေးနွေးတင်ဆက်ပေးတော့မှာဖြစ်ပါတယ်ဟုတ်ကဲ့ပထမဦးဆုံးအနေနဲ့ကိုခွန်စော်ဦးနဲ့အဲစားလိုက်ချင်ပါတယ်အဲကိုခွန်စော်ဦးရေဒီရှမ်းပြည်နယ်မြောက်ပိုင်းခြေဆိုင်သတင်းတောက်တယောက်အနေနဲ့ပေါ့နော်လက်တလောဟိုတလောကပဲကျွန်တော်တို့ဒီပထမဦးဆုံးမေးချင်တာလွဲကျဲဒီမူဆဲလွဲကျဲကိတ်ကနေပြီးပြန်ဝင်လာတဲ့မြန်မာရွှေပြောင်းအလုပ်သမားတွေနေ့စဉ်တရုတ်အစိုးရကနေပြီးတော့လွှဲပြောင်းပေးနေရလို့ကျွန်တော်ကြားရတယ်။အဲ့အလုပ်သမားတွေကိုဘယ်လိုမျိုးအစိုးရကစီစစ်ပြီးတော့လက်သင့်ခံနေတယ်လဲ။ဘယ်လိုပုံစံမျိုးတွေနဲ့သူတို့ပြန်လာနေကြရလဲ။အဲ့လေအရင်ဆုံးပြပြပေးပါအောင်။ဟုတ်ကဲ့။အခုဒီမူဆယ်ကျေကောင်ဘက်ကနေပေါ့နော်။ဒီမြန်မာလုပ်သားတွေဟာဒီ21ရက်နေ့နောက်ပိုင်းမှာဒီနေ့စဉ်တရားလောက်ပြန်ပြီးဝင်နေတယ်ပေါ့နော်။အဲပြန်ပြီးဝင်နေရအောင်နန်းတော်ဘက်ကဖွင့်ပြီးမှဒါလက်ခံအဲ့ဒီလုံနေတယ်အခုဒီဆိုရင်ဟုတ်ကဲ့ရှင့်ဟုတ်ကဲ့ရှင့်ပြောပါဆက်ပြောပါရှင့်ဟုတ်ကဲ့အဲတရားဝန်ကြီးပြန်ဝင်လာတယ်အဲ့ဒါကိုဒီကျမ်းမာရေးစောင့်ရှောက်မှုတွေကိုဒါအရက်ပေါ်ပါပေါ့ရက်ပဲလူမှုဖွဲ့စည်းရလေဒီတိုင်းတာမှုတွေလုပ်ပြီးမှဒါဆောင်ရွက်ပေးနေတာတွေရှိရပေါ့နော်ဒီနေ့24ရက်နေ့မှာထူးခြားတာတစ်ခုကဒီယူနန်ပြည်နယ်အစိုးရပေါ့နော်တရုတ်အစိုးရဘက်ကနေဒါထုတ်ပြန်ချက်တွေထုတ်ပြန်လာတယ်ဒီဒီနေ့24ရက်လေးလပိုင်းကနေစပြီး24ရက်6လပိုင်းထိပေါ့နော်ဒီဟိုနှစ်လအတီတီဒီတရုတ်နိုင်ငံသားတွေအနေနဲ့မြန်မာဘက်ကိုအဝင်ထွက်မလုပ်ဖို့အဲစီကံတင်ကြထားတယ်ပြီးရခါကြတော့လည်းဒီဓာရီကိုဒီပို့ပေါက်တွေကနေအဝင်ထွက်မလုပ်ဖို့အတွက်ကိုဗာလဲဆိုတော့ဒီတရုတ်စစ်တပ်ကနေအင်အား600နဲ့ဒီနေဆက်တစ်ချောင်းမှာအင်အားချတိုးမြင့်ထားတယ်လို့ပြောတယ်တကယ်လို့ဒီနေဆက်ပေါက်တွေကနေခိုးဝင်ခိုးထွက်လို့ရင်ကြည့်ရတဲ့ပြည်တံတွေချမယ်ဆိုပြီးမှလည်းဒါသူတို့ထုတ်ပြန်ထားတာရှိရပြအဲဟုတ်ကဲ့လက်ရှိချိန်လေးဒီမြမပြီးအဲဒီဘူဆယ်ဘက်မှာဒါရှိနေပါတယ်ဟုတ်ကဲ့အဲတရုတ်အစိုးရကတော့ဒီလုံခြုံရေးတွေချပြီးတော့လုံခြုံရေးအင်အား600လောက်ချပြီးတော့သူတို့တွေနေဆက်လုံခြုံရေးအတွက်ကိုခိုးဝင်ခိုးထွက်တွေကိုမရှိအောင်လို့သူတို့လုပ်နေတယ်လို့ပြောတယ်ဒါပေမဲ့ကျွန်တော်တို့သတင်းရထားတာတချို့ပေါ့နော်ဟိုပြောကြတဲ့တဲ့အရာဆိုရင်တော့ခိုးဝင်တာတွေလည်းဒီမြန်မာဘက်ချမ်းကိုခိုးပြီးပြန်လာတဲ့သူတွေလည်းရှိနေတယ်ဒီတရားဝင်ပြန်လာတဲ့သူတွေအပြင်ပေါ့နော်ခိုးပြီးပြန်လာတဲ့သူတွေလည်းရှိရလို့ပြောတယ်နောက်ပြီးကျတော့အဲ့ဒီကပြန်လာတဲ့လုံသမားတွေတချို့ပြောပြတဲ့အရာပေါ့နော်လုံအားကမရဘူးလို့တချို့တွေကပြောကြတယ်လုံအားကမရဘဲနဲ့ပြန်လာခဲ့ကြတယ်လို့ပြောကြတယ်ပေါ့နော်ကိုခွန်စော်ဦးစုံစမ်းသိရသလောက်အဲ့အခြေအနေလေးပြောပြပေးပါဦးဟုတ်ကဲ့ဗျာဒီဟောချစ်ပေါ်ဒီ quarantine ထားရတဲ့ဒီလူလူတွေကိုတောင်းပေးကြည့်တဲ့ခါကျတော့ဒီတရုတ်ပြည်ကနေတရားဝင်လွှဲပြောင်းပေးတဲ့လူတွေပေါ့နော်တန်ယုံကနေလွှဲပြောင်းပေးလူတွေတောင်းပေးကြည့်တဲ့ခါကျတော့သူတို့လူရဲ့40ကျော်လောက်ဒီ quality ဒီချင်းချောစာတင်ကြောင်းမှာ quality ထားတယ်သူတို့တွေကိုမေးကြည့်တဲ့ခါကျတော့လောကက3လစာလောက်ကိုမရဘဲနဲ့ပြန်လာကြရတယ်ပေါ့နော်အဲ့ဒီအနေထားတွေရှိတယ်လောကကတွေလည်းဟိုခေါင်းပုံဖြတ်တာတွေရှိတယ်ပြီးတော့အလုပ်သမားကတွေပေါ့နော်ခေါင်းပုံဖြတ်တာတွေလည်းရှိတယ်တောက်လျှောက်သူတို့ဒါဒီပြန်ဖို့တော့ဈေးရိတ်မရှိတဲ့အနေအထားတွေကိုဖြစ်နေတယ်ဗျာအခုဒီတို့ facility quarantine ပြီးသွားရင်တော့မှဒီပြန်ဖို့နေရတဲ့အနေအထားဈေးရိတ်မရှိတဲ့အနေအထားတွေတော့ဖြစ်နေတယ်အဲ့ဒီအနေအထားတွေကိုမြင်တွေ့နေရပါတယ်ဟုတ်ဟုတ်ကဲ့တို့အနေနဲ့ရောဒီလိုမျိုးပြန်ဖို့ဒီနောက်ဆက်တွဲအစီအစဉ်ပေါ့နော်ဘယ်လိုပုံစံမျိုးနဲ့နေရက်တွေကိုပြန်ဖို့တို့တွေစီစဉ်ထားကြတာကြားရလဲအစိုးရကရောဒီဟာပုံမှာဘာတွေလှုပ်ဆောင်ပေးတာမျိုးတွေ့ရလဲရှင့်ဒီအဲ့ဒီဘက်မှာတော့အစိုးရဘက်ကတော့ဒီတိတိကျကျလှုံ့ဆော်ပေးတာကိုကျွန်တော်သိမတွေ့ရဘူးအားနေနေတာကိုတွေ့ရတယ်အရက်ဘက်လူမှုအဖွဲ့အစည်းတွေကပဲသူတို့ပြန်ဖို့အတွက်ဒီဒါကူညီပေးတာပေါ့နော်စားတော့ဖို့တွေအခုသူတို့စားတော့ဖို့ဆိုလဲအရက်ဘက်လူမှုအဖွဲ့အစည်းတွေကပဲအဓိကကူညီဆောင်ရွက်ပေးနေတာကိုတွေ့နေရတယ်သူတို့ပြန်ဖို့အတွက်လဲဒါအရက်ဘက်အဖွဲ့အစည်းတွေကပဲဒီလှုံ့ဆော်ဖို့သူတို့ကန့်လန့်ထားတာတွေအဲ့လိုမျိုးရှိနေပြီဟုတ်အော်ဟုတ်ကဲ့ပါရှင်ဆိုတော့ဒီ quarantine ထားတယ်ဆိုတော့အရာမှာအဲ့ quarantine center မှာအလုပ်သမားတွေဘယ်နှစ်ယောက်လောက်ထိ quarantine center မှာရှိနေလဲရှင်လောလောဆယ်ဒီချင်းရွှေဘောမှာတဲ့အလုပ်သမားယာနဲ့ချီပြီးရှိနေတယ်ဘုံကြီးเจ้าမှာလည်းထားတယ်စာတင်เจ้าမှာလည်းထားတယ်ယာနဲ့ချီရှိနေပါတယ်ဗျာအဲ့မှာလောလောဆယ်တို့အားလုံးကပြန်ဖို့တို့တော့ကတ်ခဲနေတယ်ဟုတ်ကဲ့ပါကျေးဇူးပါကိုခွန်စောကြီးဒီနေဆက်ဒီတရုတ်နေဆက်ဝင်ပေါက်နဲ့ပတ်သက်ပြီးတော့အလက်နောက်တစ်ယောက်ထပ်ပေးချင်တာမမုံမင်းပါရှင်မမုံမင်းဒီ
မမမုန်းတို့ဒီမုံညင်းဆိုရင်လည်းဒီကျွန်တော်တို့သိရကံပိုက်တီးတို့ဒီဒီနေဇက်ဂိတ်တွေကနေပေါ့နော်ပြန်ဝင်လာတဲ့သူတွေရှိရလို့ပြောတယ်နေဇက်ဂိတ်တွေဟိုတို့လောက်လည်းဟိုဟိုယာယီပိတ်ထားတယ်ဆိုတဲ့အတံမျိုးတွေလည်းကြားရတယ်ပြန်ဖွင့်တယ်ဆိုတဲ့အတံမျိုးလည်းကြားရတယ်ပြန်ဝင်လာတဲ့သူတွေလည်းရှိရလို့ကြားရတယ်ဟုတ်ကဲ့အဲ့ဒီလက်ရှိအခြေအနေပေါ့နော်အဲ့ဒီနေဇက်ဂိတ်တွေရဲ့အခြေအနေဘယ်လိုမျိုးရှိလဲရှင်ဟုတ်ကဲ့ဘိုင်းမော်ကမန်ဒီပေါက်ကကြတော့ကုံတွေရေးနေဇက်ပေါက်ဖြစ်တဲ့အတွက်လူတွေလည်းဝင်ကြတယ်ပေါ့နော်ဒီလိုနာမည်ကြီးတဲ့ငါတယောက်ကားတွေလည်းအဲ့လိုဝင်ကြတယ်လို့နာမည်ကြီးနေပေါ့ဟုတ်ကဲ့အဲ့ဒီဝင်ကြတဲ့အချိန်မှာမာဒီ COVID-19 ဆောက်လို့ဖြစ်တဲ့ဆောက်လို့ဖြစ်တယ်လို့ဖြစ်ခဲ့ကြတဲ့ရနေပြီးတော့မှကံပိုက်ဒီပေါက်ကိုကြတော့လူတွေကချွတ်ပြောင်းလုပ်သားတွေကဆော်ပြီးတော့ဝင်ကြတယ်ဘာလို့လဲဆိုတော့ဒီကံပိုက်ဒီပေါက်ကနေထိန်ချုံမှရှိတဲ့ထိန်ချုံတရုတ်ပြည်ထိန်ချုံမြို့မှရှိတဲ့ဆက်ရုပ်များပိတ်လိုက်တဲ့ခါကြတော့သူတို့ကဒီ February လလောက်ခရီးစပြီးတော့မှအပြည့်ပြည့်နဲ့ဝင်ခဲ့ကြတယ်ပေါ့နော်ဝင်ခဲ့ကြတဲ့အခါစက်ရုံတွေကကြတော့မြန်မာလူတို့ဓမ္မတွေဝင်လာကြပြီဆိုတော့ February လထဲမှာဆိုအများဆုံးလာကြတယ်လာကြပြီးတော့မှထိန်ချုံကနေမြန်မာလူဓမ္မတွေအားဖြင့်ထိန်ချုံမှာဗာဒလောက်ကြလဲဆိုတစ်ခွချံတို့ကာဝါရှော့တို့အထက်တန်းစက်ရုံတို့ပီလာမြင်စက်ရုံတို့အများဆုံးကတော့တက်ခဲစက်ရုံပြောကြတယ်တက်ခဲစက်ရုံအဲ့မှာဝင်ခဲ့ကြတယ်ပေါ့ဟုတ်ကဲ့ရှင်ဟုတ်ကဲ့အဲ့ဒီခါကျတော့ကံပိုက်ဒီပေါက်ကနေဝင်တယ်ဝင်တော့အဲ့ဒီဒီပေါ်ဝိုင်လာမှာဝင်လာကြတဲ့အနေပြီးတော့မှသူတို့ကတပောင်းကျော်ဝိုင်ပေါ့နော်တပောင်းခွဲနဲ့အထက်မှာရှိရလို့ဒီကမ္ဘိုက်ဒီမျိုးရဲ့အုတ်ချုပ်ရင်မူကမျိုးအုတ်ချုပ်ရင်မူကပြောပြလို့သိရပါတယ်ရှင်ဟုတ်ကဲ့ဆိုတော့ဒီကမ္ဘိုက်ဒီနေဆက်ကနေပြန်လာတဲ့အလုပ်သမားအခုချိန်ထိတပောင်းဝင်းကျင်လောက်ရှိသွားပြီပေါ့တပောင်းခွဲတပောင်းခွဲဝင်းကျင်လောက်တပောင်းခွဲဝင်းကျင်လောက်ရှိသွားပြီဟုတ်ကဲ့တပောင်းခွဲဝင်းကျင်လောက်ရှိပြီပေါ့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့သူတို့ quarantine ထားတဲ့အချိန်လေးကရောဘယ်လိုပုံစံမျိုးโอ้ရှိတယ်ဟောအဲ့ဒီဖေဖော်ဝါရီလလောက်ခရီးကနေ quarantine ကကြတော့အဲ့ဒီခါ21ရက်တင်14ရက်တင်မထားကြတယ်ဘူးဖေဖော်ဝါလမှာကျွန်တော်တို့လို့ကိုအခုချိန်တိုင်းတာလဲ14နဲ့ပဲတိုင်းပြီးတော့မှတို့ကတရက်ကို800နေ900ပေါ့အဲ့လိုဝင်ကြတယ်ဒီဖေဖော်ဝါရီ29ရက်နေ့ဆိုလို့ရှိရင်စာချိန်ချိုးပြီးတော့သူက1000ဒေါ်လောက်ဝင်တယ်ပေါ့နော်ဟုတ်ကဲ့ရှင်အဲ့လိုတည်ရပါတယ်ပြီးပြီးတော့မှတို့ကအဲ့ဒီချိန်ကျတော့ quarantine အဲ့ချိန်ကျတော့quarantine မရှိသေးပါဘူးမရှိသေးတဲ့အခါကျတော့ဒီလိုပဲလူတွေကဝင်သွားကြတယ်ပေါ့အဲ့မှာတတောင်းခွဲကြောင်ဒီမှာလို့ပြရပါတယ်ဟုတ်ကဲ့ရှင်အဲ့တော့သူတို့တွေကိုပြန်လဲလက်ခံတဲ့အခါကျတော့ဒီ quarantine ထဲမှာထားတာကရောတတောင်းကြော်ရှိရလားဒီတချို့ကျွန်တော်တို့ကြားတာခိုးဝင်လာတဲ့သူတွေလည်းရှိတယ်အဲ့ရနဲ့ပတ်သက်လို့ဒေသခံဒီလိုမျိုးတချို့တွေပြက်ပြတာကျောင်းကျောင်းကျောင်းကြားတွေမှာသွားနေကြတယ်ဒေသခံတွေကလည်းစိုးရိမ်နေကြတယ်ပေါ့နော်အဲ့လိုမျိုးတွေလည်းကြားတယ်မမုံမုံမင်းဟိုတစ်ချက်တော့အဲ့အခြေအနေလေးရှင်းပြပေးပါဦးသူတို့ဒီမျိုးအုပ်ချုပ်ရေးမှုကိုမြေကြီးတဲ့ခါကျတော့သူတို့ကံပိုက်ဒီဘက်မှာကျတော့ကိုးပေါက်ကမရှိဘူးတဲ့ဟုတ်ကဲ့အဲ့လိုပြောတာအဲ့လိုပြောပါတယ်အဲ့လိုပြောပြီးတော့မှသူတို့အဲ့ဒီလိုဝင်သွားပြီးတဲ့တတောင်းကျော်ဝင်သွားပြီးတဲ့ဟာကဒီတိုင်းပဲ quarantine နေပါတယ်သူတို့ကတော့အဲ့တော့ကမရှိဘူးပြီးတော့သွားဝင်သွားကြရပါတော့အခု April 16ရက်နေ့ကဝင်တဲ့အတိုင်းသားလေးကိုတော့ပြပြချင်ပါတယ် April 16ရက်နေ့လေးဘယ်လိုဝင်တယ်လဲဆိုတော့ကံပိုက်ဒီဒေတာခံတွေကကံပိုက်ဒီမျိုးကိုဥတီပြီးတော့ဝင်လာတယ်ဒီတရုတ်ဒီကနေပြန်လာတဲ့မြန်မာအလုပ်သမားတွေကိုကြတော့သူတို့ကံပိုက်ဒီဒေတာခံဖြစ်တဲ့အခါကြတော့တရုတ်ပြည်နဲ့မြန်မာပြည်ရဲ့ပြည်တော်စုလမ်းမကြီးပေါ်မှာလမ်းမကြီးဖေးမှာပေါ့နော်ကံပိုက်ဒီမြို့ပြင်မှာ21ရက်အဆောင်ကြီးဖို့ quarantine ထားထားပေးပါတယ်သူတို့ထားထားပေးပြီးတော့မှစားစရာနဲ့အိပ်စရာတွေကကြတော့အလူရှင်ရှိရင်သူတို့ကစားရမယ်ပေါ့အလူရှင်မရှိဘူးဆိုလို့ရှိရင်ကိုယ်စီနဲ့ကိုစားရမယ်အစီအစဉ်နဲ့ထုတ်ထားပေးပါတယ်တဲ့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့21ရက်ပြည်လို့အိမ်ပြန်လို့ရှိရင်လည်းသူကအိမ်မှာ9ရက်စောင့်ကြည့်ဖို့အုပ်ချုပ်ရေးမှူးတွေနဲ့ပြောထားပြီးတော့မှသူကအိမ်မှာ9ရက်နေရမှာဖြစ်ပါတယ်သူတို့တွေကကြတော့တရုတ်နိုင်ငံမဲ့ကိုလုံးဝပြန်မသွားရတော့ပါဘူးလို့ပြောပါတယ်ရှင်။အော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ကျေးဇူးပါမမုံမုံမင်းရေအဲအခုမမုံမုံမင်းပြီးတဲ့ခါကျမနောက်တစ်လက်ထပ်ပေးချင်တာကကိုချက်ပါဒီ AIRI တိုင်းဟင်္သာမျိုးကအခြေအနေပေါ့နော်ဒီ COVID-19 ကာလမှာကျွန်တော်တို့ကြားရတာက AIRI တိုင်းအတွင်းထဲမှာဆိုရင်ဟင်္သာမျိုးကဒီဒေသနော်အမိန့်ကိုမလိုက်နာလို့တရားဆွဲခင်ရတဲ့အမှုအများဆုံးရှိတဲ့မျိုးလို့ဟိုကြားရတယ်ဟုတ်ကဲ့ဘယ်နှမှုလောက်ရှိနေပြီလဲရှင်ဒီကနေ့အထိပေါ့နော်ဘာကြောင့်အဲ့လိုမျိုးတွေဖြစ်ကြရလဲဟုတ်ကဲ့ဟုတ်ကဲ့အခုကတော့ကျွန်တော်တို့ဒီ COVID-19 စတင်ပြီးတော့ဖြစ်တဲ့ဟာမပေါ်ဘူးပေါ့နော်ကျွန်တော်တို့ဒီမှာဟိုညမထွက်ရအမိန့်ပေါ့ညမထွက်ရအမိန့်ထွက်ပြီးတဲ့အချိန်မှာစတင်ပြီးတော့အခုချိန်ဒီတရားဆွဲထားတာကတော့33ရှိပါပြီကြာ33ဦးရှိတဲ့အဲ့မှာတဦးကသူကဘယ်လိုခေါ်မလဲဆိုတော့ဟိုအသက်ငယ်တဲ့အပိုင်းဖြစ်တဲ့အတွက်အဲ့ကလေးကိုတော့သူကအသက်မပြည့်သေးတဲ့အတွက်ပြန်လွှတ်လိုက်တယ်အခုကလောလောဆယ်လက်ရှိ32ဦးကိုတော့သူတို့ပြစ်ဒဏ်ချမှတ်ပြီးတော့ထားတာရှိတယ်ဗျဟုတ်ကဲ့ပါရှင်
ကျွန်တော်တို့ကြာတာဟိုတလောလဲကိုကျက်တော့စီကနေတရင်နဲ့တက်လာပါတော့ volunteer ဖွဲ့တွေစုပေါင်းပြီးတော့ခါကြဒီလိုမျိုးညမထွက်အမိန်ထွက်နေဟိုထုတ်ပြန်ထားတဲ့အချိန်မှာတချို့တွေဆိုလိုအပ်ချက်အရသွားတဲ့သူတွေရှိတယ်အဲ့ဒီပုံမှာလိုက်ပြီးတော့ volunteer ချင်းကြီးအဖွဲ့ရဲ့ကျွန်တော်တို့ရဲတပ်ဖွဲ့ရဲ့နောက်မြို့နယ်အုပ်ချုပ်ရေးမှုအဖွဲ့ရဲ့ရပ်ွက်အုပ်ချုပ်ရေးမှုတွေရဲ့ကျွန်တော်တို့အလှည့်ကြတယ်ပေါ့သူတို့ဘက်ကတော့အလှည့်ကြတယ်ကြွားပြီးတော့ကျွန်တော်တို့ဗိုလန်တီးယားတော့နေတိုင်းကျွန်တော်တို့လိုက်ပြီးတော့လိုက်ပါဆောင်ရွက်ခဲ့တာရှိကြတာလိုက်ပါဆောင်ရွက်ခဲ့တဲ့နေရာမှာကျွန်တော်တို့ကဘာတွေကိုကူညီရလဲဆိုရင်ကျွန်တော်တို
ဲ့လူတယောက်ကဘာဖြစ်လို့ဒီချိန်ထွက်တာလဲသူတို့မေးလိုက်တယ်မေးလိုက်တဲ့အချိန်မှာသူတို့ကဘာပြန်ပြောလဲဆိုတော့ကျွန်တော်တို့ဒေဒုက္ခပဲဒုက္ခပေါ့နော်အရေးကြီးလို့ကျမကြီးဒုက္ခခြေုံတက်နေရတဲ့ဒုက္ခအဲ့လိုမျိုးတွေရှိတဲ့အချိန်မှာသူတို့ကအပြေးအလွှားသွားနေရတဲ့အချိန်မှာじゃသူရဲ့ဌာနကိုလှမ်းမေးတယ်နောက်တစ်ခုသူရဲ့တက်ဆိုင်ရာရာယကတွေရှိကျွန်တော်တို့ကမေးတယ်တက်ဆိုင်ရာရာယကကိုမေးပြီးတဲ့ချိန်ကျရင်တက်ဆိုင်ရာရာယကနေပြီးတော့ဟုတ်ပါတယ်သူကတော့လူဆိုးမဟုတ်ပါဘူးလူကောင်းမှမှန်တယ်သူကကျမကြီးဌာနကဒီလိုဟိုခြေုံလားသူရဲ့သားသမီးသူရဲ့မိဘပေါ့အဲ့လိုတော့လကောင်းပေါ့အဲ့လိုခြေုံတက်နေတာရှိလို့ပြပြန်ပြီးတော့အရေးကြီးလို့ပြန်ပြီးတော့အဝယ်စားယူလာတော့လကောင်းပါတော့လကောင်းဆိုသူတို့မှညပဲဆွဲတဲ့ကတ်ကလေးတွေပါလာတဲ့ခါကျကျွန်တော်တို့ကလည်းပြန်လှုပ်ပြရဲ့ဗျဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးပါကိုချက်အခုလိုပြပြပေးအတွက်ကျမတို့ကဒီကိုချက်ပြီးတော့နောက်ထပ်အလှည့်ပေးချင်တာဒီကိုနောက်နောက်မှာကိုနောက်နောက်ကဒီကြောက်ဖြူမျိုးရခိုင်ပြည်နယ်ကြောက်ဖြူမျိုးကဒေသခံသတင်းတော့ပေါ့နော်ကျမတို့ကြတာဒီ COVID-19 ကာလမှာဒေသခံတွေအနေနဲ့စိုးရိမ်ပြီးတော့ဒီကြောက်ဖြူဘက်ကိုပေါ့နော်စိုက်ကလာမဲ့သင်းမောတွေကဒီတရုတ်ဟိုအာနိုင်ငံခြားတရုတ်ရေနဲ့တင်သင်းဘောတွေပြီးတော့နိုင်ငံခြားသင်းဘောတွေနဲ့ပတ်သက်ပြီးတော့ဟိုဝင်ခွင့်မပြုဖို့ဟိုတောင်းဆိုတာတွေကြားရတယ်လို့ဟိုသတင်းတွေကြားရတယ်ပေါ့နော်အဲ့ဒီအခြေအနေတွေပြပြပေးပါအောင်အခုဘယ်လိုပုံစံမျိုးရှိနေလဲရှင့်ဟောဟုတ်ကဲ့ခင်ဗျာဟောဒီ COVID-19 နဲ့ပတ်သက်ပြီးတော့ဟိုဒီဟိုတရုတ်ရေနဲ့တင်သောဝင်တဲ့တာတွေနဲ့ပတ်သက်ပြီးတော့ဒေတာခဏကစိုးရိမ်မှုတွေကတော့ဒါမြင့်တက်နေတာပေါ့နော်ဘာဖြစ်လို့ဆိုလို့ရှိရင် COVID-19 နဲ့အဲပတ်သက်ပြီးတော့ဒီရောင်ကဝင်လာတဲ့လူတွေကိုလည်းဟိုလက်တလောမှာနေပြီးတော့စစ်ဆေးပြီးတော့ဒီ facility quarter နေနဲ့ထားတာလေးရှိရခင်ဗျအဲ့ဒီမှာနေပြီးတော့ဟူးဆိုလို့ရှိလို့ရှိရင်တရုတ်ရေနဲ့သေဖို့ကဒီပြီးခဲ့တဲ့ဟိုရှောင်းရက်နေ့ကတစည်းထောက်ဝင်လေဝင်တဲ့အခါမှာနေပြီးတော့ဒီရှေ့ရက်နေ့တွေ့တဲ့အခါမှာလည်းဒီတက်ကြွလှုပ်ရှားလူကနေပြီးတော့ပေါ့နော်ဒီတရုတ်ရေနဲ့သေဖို့တွေဝင်ထက်နေတဲ့အဲ့ဟာတွေကိုပိတ်ပိတ်ဖို့ကိုဟိုတောင်းဆိုဆန္ဒပေါ်ထုတ်ခဲ့တာလေးရှိရခင်ဗျအဲ့ဒီပြီးလို့ရှိလို့ရှိရင်ဒီဟိုပြီးခဲ့တဲ့ဒီဟို14ရက်နေ့ကတခါထားဝင်ပြီးတော့16ရက်နေ့မှာတခါနေပြီးတော့ဒီတရုတ်ရင်နဲ့တဲဘောတွေကထွက်သွားပါတော့အဲ့ဒီတရုတ်ရင်နဲ့တဲဘောတွေမှာဆိုလို့ရှိရင်ဟိုဒီလိုက်ပါလာတဲ့ဘာတွေကနေပြီးတော့နိုင်ငံခြားသားတွေဖြစ်နေတယ်ခင်ဗျအဲ့ဒီနိုင်ငံခြားသားတွေပါဝင်နေတဲ့အတွက်နေပြီးတော့ဒီ COVID-19 ရောဂါဟာဒီနိုင်ငံခြားသားတွေကတဆင်ကူးဆက်နေတာဖြစ်တဲ့အတွက်အဲ့ဒီဒီနိုင်ငံခြားသားတွေတဲဘောပေါ်ကိုနေပြီးတော့ဒီစစ်ဆေးဂိတ်တွေဒီစစ်ဆေးအခွင့်အရေးတွေကသွားဘောဆစ်စီတဲ့အချိန်မှနေပြီးတော့ဗောနော်ဒီကူးဆက်လာပါကိုတူကူးဆက်လာပြီးတော့ဒီဒေသခံတရားရောက်ကိုကူးဆက်လာပါကိုစိုးရိမ်နေကြပါတယ်ခင်ဗျအဲဒီအပေါ်မှာနေပြီးတော့ဒီဟိုဒေသခံတွေနဲ့ဒီဟိုပြည်နယ်လွှတ်တော်ကိုယ်စားလှယ်တွေဒီလွှတ်တော်ကိုယ်စားလှယ်တွေဗောနော်လွှတ်တော်ကိုယ်စားလှယ်တွေကနေပြီးတော့ဟိုလောလောဆယ်ရတန်းထားပြေဖို့ကိုတောင်းဆိုမှုတွေလည်းရှိနေတယ်ခင်ဗျဟုတ်ကဲ့နောက်တစ်ခုထပ်ပြီးတော့ဒီကိုနောင်နောင်ကိုပဲဆက်မေးချင်တာကျွန်တော်တို့ဒီနယ်ဆက်ဒီဒေတာကန်နေအနေနဲ့လဲစိုးရိမ်မှုတွေရှိနေတဲ့အပြင်ကိုသူတို့တွေကတချို့ဆိုရင်ဒီကြောက်တလုံးတို့ကတော့နေရာတွေမှာဆိုရင်သူတို့ဟို gate တွေကိုသူတို့ကသူတို့လှုပ်တယ်ပြီးတဲ့ခါကျဟိုတလောကပဲသူတို့အဲ့ gate တွေပြန်ဖွင့်ပေးတယ်ပြောတယ်အခုလဲမျိုးဝင် gate တွေကိုကိုထုကိုထလှုပ်ပြီးတော့ဝင်ထွက်ခွင့်တွေကိုပိတ်ထားတယ်လို့ကြားရတယ်လက်တလောအဲ့အခြေအနေပြန်ဖွင့်ပြီလားဘယ်လိုပုံစံမျိုးတွေဆောင်ရွက်ထားလဲရှင့်ဟုတ်ကဲ့ခင်ဗျာအရင်တုန်းကဆိုလို့ရှိတော့ဒီကျွန်တော်တို့ဒီမျိုးဟိုဟိုဒီမြို့အဝယ်ဒီကြောက်တလုံးနားမှာတော့ဒီအရင်စစ်စေးခဲ့ပြီးကြာမကြခင်အင်တုံးကလောက်ခဲ့တာရှိရဲကြာမတိုင်ခင်တုံးကလောက်ခဲ့တာရှိရဲဒါပေမဲ့အခုနောက်ပိုင်းဒီဟိုကြံတွင်းကနေပြီးတော့ဟိုရန်ကုန်မြို့နယ်မှာCOVID-19ကူးစက်မှုတွေရှိလာတဲ့အချိန်မှာနေပြီးတော့ဒီရန်ကုန်ကနေပြီးတော့ဟိုကိုဒေသစီကိုပြန်လာမဲ့ဟိုဘာတွေရှိနေတာဟိုပြန်ဝင်လာမဲ့ဟာတွေကိုနေပြီးတော့ဟိုသိရတဲ့အတွက်နေပြီးတော့ဒီမြို့အဝင်ကွက်မျိုးဒီကြောက်မျိုးအဝင်
point ကစပြီးတော့ဒီ CCK ဒီ rider အဖွဲ့တွေပူးပေါင်းပြီးတော့လှုပ်ဆောင်ခဲ့တာတွေရှိရခင်ဗျ။အဲ့ဒါပြီးခဲ့တဲ့မနေ့ကပဲလည်ပြီးတော့ဒီဟန်နဲ့ပတ်သက်ပြီးတော့ဒီဒေသအာဏာပိုင်တွေကနေပြီးတော့ဒီလူစုလူဝေးနဲ့ဒီ CCK လှုပ်ဆောင်တာတွေမလှုပ်ဆောင်ဖို့ကိုဟန်တာခဲ့တာတွေရှိတယ်လို့သိရတယ်ခင်ဗျ။ဖိအားပေးပြီးတော့ဒီလူစုလူဝေးနဲ့ဒီ gate တွေကိုလှုပ်ဖို့ပေါ့နော်။လှုပ်မယ်ဆိုရင်လည်းဒီကျောက်တလုံးကိမ်းမှာပဲဟိုဒေသခံ၃ခုပေါင်းပြီးတော့လှုပ်ဆောင်ပေးဖို့ကိုလှုပ်ဆောင်ခဲ့တာလည်းရှိတယ်။ဟုတ်ကဲ့။နောက်ပြီးတော့အဲ့ဒီကျောက်ဖြူဘက်ကပဲနော်ဒီ CPS ဝန်ထမ်းဒီပို့သက်စပြည့်နဲ့ဝန်ထမ်းတည်တဲ့အမှုနဲ့ပတ်သက်ပြီးတော့လည်းမိသားစုဝင်တွေကအမှုမှန်ပေါ်ထုတ်ပေးဖို့ဟိုတောင်းဆိုတာတွေရှိတယ်ပေါ့နော်။ပြီးခဲ့ရက်ကပဲ WHO ဝန်ထမ်းတည်ပြီးတဲ့နောက်ပိုင်းပေါ့နော်။အဲ့ဒီနေဆက်အဲ့ဒီမှာရှိတဲ့ဒေသခံတွေစိုးရိမ်မှုတွေလည်းရှိနေတယ်။လက်တလုံးအဲ့ဒီမှာရှိနေတဲ့ဒီ COVID-19 ကာလအတွင်းမှာတိုက်ပွဲတွေဟိုဖြစ်တဲ့အပေါ်ပေါ့နော်။ဒေသခံတွေရဲ့စိုးရိမ်မှုအခြေအနေဘယ်လောက်ထိရှိလဲရှင်။ဟုတ်ကဲ့ခင်ဗျာ။အခုလက်ရှိပေါ့နော်ဒီကိုယ်ပေးနိုင်တဲ့ကာလာလည်းဖြစ်နေတယ်ပြီးလို့ရှိလို့ရှိရင်ဒီရခိုင်ပြည်နယ်ဟိုမြို့နယ်တော်တော်များများမှာလည်းဒီတိုက်ပွဲဖြစ်နေတဲ့အရှင်ဖြစ်နေတော့နေပြီးတော့ဒီသွားရလာရဲ့အခက်အခဲတွေကတော့ဟိုစူးစူးအနေထားဖြစ်နေတာပေါ့ခင်ဗျ။ဟိုဘာဖြစ်လဲဆိုလို့ရှိရင်လို့ရှိရင်အခုတိုက်ပွဲဖြစ်နေတဲ့နေရာတွေမှာဆိုလို့ရှိလို့ရှိရင်ဟိုဒီဟိုစစ်ပေးဆောင်တွေပေါ့ဟိုစစ်ပေးဆောင်တွေအနေနဲ့ဆိုလို့ရှိရင်ကိုဗစ် 19ဖြစ်နေပြီးတော့ဒီကိုလည်းလည်းကြီးနေကိုလည်းလည်းကြီးကြာမှာတော့ဒါပြီးလို့ရှိလို့ရှိရင်သွက်လာရင်မှာဒီဟိုလည်းလည်းငယ်ဒီနဲ့အပြစ်ခံရမှာတော့ဟိုဘေးဖွေးအပြစ်တော်မှန်မသိတဲ့ဆိုတဲ့ပုံစံမျိုးတွေရှိနေတာပေါ့နော်စိုးရိမ်မှုတွေရှိနေတယ်ပြီးလို့ရှိလို့ရှိရင်ဒီပြီးခဲ့တဲ့20ရက်နေ့ကပဲဒီ WHO ဝန်ထမ်းဟိုဒီ WHO ဝန်ထမ်းလည်းစီလာတဲ့ကကိုပြစ်ခံရပြီးတော့ WHO ဝန်ထမ်းတခုတည်ဆုပ်သွားတာလည်းရှိရဲပြီးရင်နောက်တစ်နေ့မှာပဲဒီ21ရက်နေ့မှာပဲဟိုဒီဟို CBS ဝန်ထမ်းဒီပို့သက်စစ်ကုမ္ပဏီဝန်ထမ်းနေဟိုဒီပေါ်တဲ့စစ်တူကိုသွားတဲ့အချိန်မှာလည်းဒီပြစ်သက်ခံခဲ့ရတဲ့အတွေ့ရှိတာပေါ့နော်ဒီအပေါ်မှာဒေသခံတွေအနေနဲ့ကနေပြီးတော့ဒီအခုလက်ရှိဆိုလို့ရှိရင်ဥမာကျွန်တော်တို့ကြောက်ပြီးပန်းနေပြီးတော့ဒီစစ်တူကိုသွားမယ်ဆိုလို့ရှိရင်ဟိုယာယီအစိုးရကတော့တင်ဝင်ပိုက်ထားတာတော့မရှိဘူးလားဒါပေမဲ့ဒီဟိုကုမ္ပဏီတွေအနေနဲ့နေပြီးတော့ဒီရေချောင်းသွားလာတာတွေကိုပိုက်ထားတာတွေရှိတယ်အဲ့ဒီဟာမှာနေပြီးတော့ဒီကုန်းချောင်းကနေပြီးတော့ဒီကြောက်ကစစ်တူသွားမယ်ဆိုလို့ရှိရင်ကုန်းချောင်းကပွိုင်းပြေးလိုက်အတွက်အဆင်မပြေတော့အဓိကတော့ဒီရခိုင်ပြည်လူထုအနေနဲ့စိုးရိမ်တာကကိုပေးတဲ့ကိုနေပြီးတော့ဒီဟိုဘောနော်လက်နေကြီးကြမှာတော့ဒီလက်နေငယ်တင်တဲ့ဒီပြစ်ခံမဲ့ဟာတွေကိုစိုးရိမ်မှုရှိနေခဲ့တာ။ဟုတ်ကဲ့ပါကျေးဇူးပါကိုနောင်နောင်ရှင့်အဲ့တော့ကိုနောင်ဒီတိုက်ပွဲအခြေအနေနဲ့တဆက်တယ်ဗောနော်ကျွန်မဟိုနောက်တစ်လက်ထပ်ပြီးတော့အလဲပေးချင်တာကကိုခွန်စောကဒီရှမ်းပြည်နယ်မြောက်ပိုင်းမှာလဲဗောနော်ဟိုတလောကကျွန်မတို့သတင်းတွေကြားရတယ်ရက်ကပြီးခဲ့တဲ့ရက်တွေအတွင်းကဖန်ဆေးဌာနချုပ်ကိုဝင်တိုက်တာတွေကြားရတယ်ပြီးတဲ့ခါကျတော့ဒီကျွန်မတို့နောက်တစ်ခုကဒီ MPDE ရုံးကိုလဲဗောနော်ဟို remote control mine နဲ့ကျွန်တော်ပောက်ခွဲတဲ့ဆိုတဲ့သတင်းတွေလဲကြားရတယ်ဆိုတော့အဲ့ဒီဘက်ကလက်နက်ကင်အခြေအနေဟိတိုက်ပွဲအခြေအနေဘယ်လိုမျိုးတွေရှိလဲရှင်ဒီ COVID ကာလအတွင်းမှာဟုတ်ကဲ့ခင်ဗျဒီပြီးခဲ့တဲ့ရက်ကဦးစေမှာရှိခဲ့တရုတ်မြန်မာနေဆက်တလျှောက်ကဒီပေါ့နော်ဒီပန်းစေးဌာနချုပ်ဒီရှိရနေရကိုဒါလက်နက်ဟိုဖူတီးရနေလာပြစ်သွားတယ်လက်နက်ငယ်နေလာပြစ်သွားတယ်ဆိုတာကိုမကြားရတယ်အဲ့ဒီဟာကိုပြီးတဲ့ခါကျတော့ဒီလက်နက်ကဒီတရုတ်ပြည်ဘက်ကိုလည်းဒါကျသွားရတယ်လို့ဒါဒီပြင်သက်တီတွေကနေကြားရတယ်ပေါ့နော်ဒါအဲ့ဒီရက်ပိုင်းအတွင်းမှာပဲပြီးခဲ့တဲ့အပတ်ကတော့ဒီMPD ရုံးကိုလာပြီးမှဒီဘုံခွဲတာတွေရှိရပေါ့ဒီအလွန်မှာဆိုရင်ဒါပန်းစင်းဒီပြည်သူစစ်ကုန်းနေ၅ကုန်းလောက်ကိုဒါအတိုက်ခံရတဲ့အနေအထားရှိနေပေါ့နော်အဲလက်ရှိအခြေအနေတွေကတော့ဒီဒေတာမှာရှိရလူတွေကတော့ဒီကိုဗစ်အရေးလဲကြောက်ရတဲ့အနေအထားရှိနေလို့ဒီစေရေးကိုလည်းကြောက်ရတဲ့အနေအထားရှိနေတယ်ဒါကမျက်မြင်သက်တွေရဲ့ပြောစကားဆိုရင်ပေါ့နော်ဒီစေရေးလှုပ်ရှားမှုနှစ်ဖက်စေရေးလှုပ်ရှားမှုတွေကလည်းဒါရှိနေတယ်ဆိုတဲ့ဟာကိုဒါကြားနေရပါတယ်ဟုတ်ကဲ့ဆိုတော့အဲ့မှာတိုက်ပွဲတွေကလည်းမငြိမ်မသက်အလနဲ့ကန်ပြိပခါကလည်းရှိနေတယ်ပေါ့နော်တိုက်ပွဲကလည်းမငြိမ်မသက်ဖြစ်နေတယ်အဲဒေသခံတွေကလည်းစိုးရိမ်မှုတွေရှိနေတယ်ဆိုတော့အဲ့နောက်တစ်ခုကလည်းဒီနေဆက်တင်တဲ့ထွက်ပေါက်ရှိနေဝင်ပေါက်ထွက်ပေါက်ရှိနေတဲ့နေရာတကယ်စီးပွားရေးအချက်ချာကြတဲ့နေရာကြီးလည်းတလျှောက်ဖြစ်နေပေါ့ဆိုတဲ့ခါကျတော့ကျွန်တော်သိချင်တာစီးပွားရေးအခြေအနေအဲ့ဘက်မှာရှိနေတဲ့တချို့ကုန်တင်ကားတွေဒီတရုတ်ဘက်ကလည်းပိတ်လိုက်တဲ့အတွက်ကြောင့်မလို့အခက်အခဲတွေတွေ့နေရတယ်လို့ကျွန်တော်တို့ကြားတယ်ပေါ့နော်သူတို့ရဲ့ကုန်စည်တွေဟိုပုတ်တိုးတယ်လို့ကုန်စည်နေပုတ်တိုးသွားတယ်ဆိုတဲ့သတင်းတွေကျွန်တော်တို့ကြားရတယ်။အဲ့အခြေအနေတွေကိုခွန်စောဦးစုံစမ်းရသလောက်ကျွန်တော်တို့ပြပြပြပါအောင်။ဒီရက်ရက်ပိုင်းကကျွန်တော်လူဆယ်ဘက်ကကျင်းစမ်းကြော့ဂိတ်ကိုရောက်ခဲ့တယ်။
ये त्याग आम आयु में योग्य है बनो त्याग आम आय ये नो गांठों की कुंडली का ये सीन है त्याग आम आय सोये ना कुंडली ऐसे हो सोये गांव सोये में शिक्षित लोग भी चले अभी का जैसा जो कई मार सोये ना ये पहले तक हुआ ये डिज़ाइन बनो अरारिया ये पेमिनी है नी था पिंडा बो अभी का पियारे चौंगा य लोगों में सुविधा त्योगानी चिंगारे ना पाई मा ये मा बका ये ओ क्या कह रही पिता लोग ना चो कारी या ठेवो वो नॉले ये का जो ड्राइवर मिशिया जो है ओ क्या ट्वेम लाया हो कासी आ रही है त्योगानी साउंड नहीं आ रहे निधारी ले शिये ये कारी जो द्वारे ये हो बा मा प्यान नहीं आ शिये डिजाइन ठागे रे แต่ยุบก็อารมณ์มัวร์อะไรจังเลยได้เลยขาจารอยี่มาเป็นการที่ปกติที่เดียวเนาะที่พยายามตะควาดูมีความมีอะไรสุดาแล้วมาเรื่องไม่ปกตัวอีมาลูกยาเรนิทาริชีเลยจนเราตัวเรื่องนี้มาสุดก้าวที่โอ้ที่ยังงามอะไรเนี่ยจริงๆจังมั้งก็จะท่องจนจะท่องแล้วก็ลูกมีต่างดินนิทาริชีเลยโอ้ช่วยส่วนยี่ไอ้มาเรื่องเด็กเราสอนอะไรที่ยุบมาเรื่องตัววิตรงยาเราไปสอนอะไรสุดอารมณ์ โอ้ตัวช่วยตัวช่วยจะได้ยังไงบ้างเนี่ยโอ้กูเนี่ยก้าวไปสู่ยังต้องรู้เรื่องส่วนดาวโอ้ตัวเรื่องดีก้าวกันลงที่ยิ่งมันเนี่ยโอ้ใส่เดียวตะควาลีรูปเยรูยิ่งมันเบี้ยวเนี่ยที่เต็มปูเนี่ยก้าวกันลงพยายามยาวเลยนิทารีส่งช่วงนั้นเลยนิทารีตัวนี่น่ะนิทารีตัวมียาวเลยโอเคดาสิวายยาเนี่ยน่ะส่งช่วงมือบ่เนาะที่กูไปกาลาด้วยมาสิวายยาเลยเนี่ยน่ะส่งช่วงมือชีดเลยที่ได้ไปเชนเรียเลยเจ้าอย่างนี้จ้าเลย สุดท้ายข้าจะได้ด่ากันเองเนี่ยลงจงยี่บ่เนาะไอ้บ้าไอ้เดียดามาลงจงยี่เนี่ยปลุกมือเรื่องสังเวียนเนี่ยมีตัวเลยนับปีรอลงจงยี่เปลี่ยงโอ้ที่โควิด19กาลามาที่กับเฮียโอ้ที่ลันนักการจะพอดีเนี่ยบาร์เรดีด่ากันเนี่ยประมาณสังเวียนปีรามีตัวอย่างเลยใช่ไหมโอเคที่เช้าเดียวมาก็ที่ที่ว่าเที่ยงเช้าเนี่ยมีรีบ่เนาะไปน่าลันนักการเนี่ยเที่ยงเช้าเนี่ยมีรีสิ่งเดียวที่ดูเสียดีเที่ยงเช้าเนี่ยมีรีสิ่งเดียว อ่ะปีกันแล้วก็ตัวอีมาอาจจะพี่เนี่ยมีแบบกูตัวลีลาเลยแต่ชาวเล่นนักการที่ดูเส้นเนี่ยมีอยู่ตัวลีลาเลยข้าจะมาตัวนี้ตัวหันเนี่ยตัวดีตันแต่สันนี่มันเล่นลีลาเลยว่าฉันรู้ว่าตัวมีนี่อะไรที่ธรรมชาติพิลุเสดสุดดามแม่วีลาโรที่เด็กก็เลสีกูปีนี้ปีลาโรแล้วกันสาวจังพี่วีลาโรตัวยาโรที่เล่นนักการเพื่อจีดีอะไรตัวตันนั่นเราลูกสาวนี่เราฉันรู้ตัวนี้อะไรโอเคเช่น โอเคว่ากูคงจะโอ้โหแต่น้าเตียกูจะมาทำอะไรเบจมาเลยมันมุมมึงจะมาดูโอ้ตอนนี้อะไรเนี่ยตัวอะไรเดี๋ยวดีซีเวงงานนี้ไปรอดีโควิด19กาลาโอ้กาวเวเรนี่เนี่ยบ่เนาะโควิดยอกาโก้กาวเวเรนี่เนี่ยเซรีโก้จะมาดูชอบไปกว่ายังช้าจะบูสุบิโรไม่ไหนไปรำอยู่ตัวอะไรแต่แม้ไอเซรีโก้เตียวเนี่ยเตียวชอบไปกว่ามายังช้าบูสันเนี่ยก็จะมาดูกาวเนี่ยบ่เนาะแต่แม้ไหนจะเฉยมิวมาตัวเลยโอ้ลูกเอาจีไรเซรีเลยลาบีไม่ไหน
င်းစီပင်အမှုဆောင်အရာရှိဦးမင်းနိုင်ကိုဆက်တယ်ပြီးတော့မှမြင်းပြန်ခဲ့တဲ့အခါကျတော့သူကဒီ COVID-19 ကာကွယ်ဖို့ကို20 AP20 ရဲ့နေ့ကအကွက်ချပေးတာဟာမူလဈေးကြီးတွေကပြန်ချဈေးတယ်လို့ပဲချပေးဖို့ရည်ရွယ်ထားပါတယ်တဲ့ဒါပေမဲ့ရက်ွက်แท้ကဈေးတယ်တွေရောဒီမွန်ကြီးခြေရွာမွန်ကြီးအနီးနားခြေရွာကဈေးတယ်တွေရောအဲ့နဲ့တော့လေးယောက်လာနိုင်တဲ့လူတွေရောအဲ့လိုလာခဲ့တဲ့ခါကျတော့သူစုလူဝေးကြီးကကြီးရထောင်ချီလောက်ထိချင်းရလောက်ကိုများတော့ပါတော့များလာတဲ့အချိန်မှာငါးပေအကွာသူတို့ကမဲနိုင်ဖို့ကိုတူးနဲ့တူးငါးပေအကွာမှာထုံးခွက်ကလေးချထားပြီးတော့မဲနိုင်တဲ့အချိန်မှာလူတွေကတူးစီကိုငါးပေအကွာစီလာနိုင်ကြပြီမဲ့ကွင်းထဲမှာကျတော့စီးဖြစ်ကမ်းရှိတော့လားဖြစ်ချင်တယ်လို့ဖြစ်ပြီးတော့အဲ့လိုစုပုံသွားကြတာစုပုံသွားပြီးတော့မှလေကားပေါ်ကိုကျတော့လေလူတွေကစုပြုံပြီးတော့တက်တက်ကတော့အဲ့ဒီအာကစားကွင်းရဲ့လေကားကချိုးကြွားသွားတာနော်ချိုးကြွားသွားတာဟုတ်ကဲ့ပါရှင်ဟုတ်ဟုတ်တယ်အတူကလေချိုးကြွားသွားလူက50လောက်တက်လိုက်တယ်ထိလိုက်တန်ရရတာတွေရောရှိခဲ့လားထိလိုက်တန်ရရတာတော့ကန်ကောင်းလို့မရပါဘူးတဲ့မရပါတော့သူကကိုယ်ဆက်တယ်လို့မင်းများနဲ့သူကဘယ်လိုပြောလဲဆိုတော့တစ်မျိုးလုံးကျမရေးအတွက်ကိုတဲ့သူတို့စီမင်ဌာနတစ်ခုတည်းဒီလူအုပ်ကြီးကိုမနိုင်တော့တဲ့အခါကျတော့တခြားဌာနကတွေလည်းသူတို့ကိုလာပြီးတော့မှပူပေါင်းပြီးတော့မှအဲ့လိုကြည့်ရှုပူပြီးရင်တော့ကောင်းမှာပဲလို့သူကအဲ့လိုတော့ပြောပေါ့နော်လူတွေကလည်းပေါ့နော်ဒီဟုတ်ကဲ့ကျမရေးဌာနကထုတ်ပြန်ထားတဲ့စီကံအတိုင်းပေါ့နော်စီကံကိုလိုက်လာပြီးတော့မှအကူအညီပေးလို့ရှိရင်လည်းသူတို့အတွက်ပို့ပြီးတော့မှကောင်းမှာပဲလို့သူကပြောပါတယ်အကြံပြုထားတာပေါ့နော်
နောက်တစ်ခုထပ်မေးချင်တာကအဲ့ဒေတာမှာလေပြင်းတွေတိုက်ခတ်တဲ့အတန်လေးကြားတယ်အခု COVID-19 ကာလမှာဟိုဒီအစိုးရကလည်းဒီကျန်းမာရေးကာကွယ်ဖို့အတွက်ကိုဟိုဒီစီမံရလဲလှုပ်ဆောင်နေကြရပေါ့နော်ဌာနဆိုင်ရာကျန်းမာရေးဌာနတွေကလည်းလှုပ်ဆောင်နေကြရတယ်အဲ့လိုအခြေအနေမျိုးမှာလေပြင်းတိုက်လို့အင်ဂျင်တရာဝင်းကျင်လောက်ဟိုပျက်စီးဆုံးရှုံးတယ်လို့ကြားတယ်လူတွေရောထိခိုက်မှုရှိလားအဲ့ဒီအခြေအနေမှာအစိုးရကဘယ်လိုပုံစံမျိုးတွေစီစဉ်ဆောင်ရွက်ထားရမျိုးတွေ့ရလဲရှင့်ဟုတ်ပါတယ်ဒီကျတော့မဲနိုင်ပြီးတော့မှထုံးပြပြထားပြီးတော့နောက်ရက်ကိုပဲရေပြင်းမုန်တိုင်းကမုန်ကြီးမျိုးတခုတိုက်သွားတာပေါ့နော်မိုးတွေကလည်းကြီးသွားတဲ့ခါကျတော့သူတို့ထုံးပြထားတဲ့အကွက်တွေကလည်းပျက်စီးသွားတယ်ပျက်စီးသွားတဲ့ခါကျတော့ဒီပြောင်းရွှေ့ဖို့ကလည်းဈေးကိုပြောင်းရွှေ့ဖို့ကလည်းမအောင်မြင်လိုက်ဘူးမအောင်မြင်မဲနဲ့နောက်ထပ်တစ်ခါစီကန်းကြပြောင်းလို့ဖို့သူတို့ကစီစဉ်နေတယ်ပေါ့စီစဉ်ပြီးတော့မှဒီဂျွာတွေကလည်းဂျွာတွေကလည်းပေါ့နော်အင်ဂျီကမုန်ကြီးမျိုးနဲ့တခွင်လုံးကိုဆင်းကောက်လိုက်တဲ့ခါမှာ123အင်ဟာပြိုကျတဲ့ဟာ3အိမ်4အိမ်ပါပေါ့နော်အဲ့လိုခေါမိုးလန်တော့လာတော့နေလို့မရအဲ့လိုဖြစ်သွားတာအများကြီးပေါ့နော်ပြီးတော့ခါကြတော့ဒီထွန်းစမာပေါ့နော်220 kb ရှိတဲ့ထွန်းစမာတစ်ခုကလည်းပြိုလဲသွားတဲ့ခါကြတော့ပြီးတိုင်းကကြတော့အလုံး50လောက်ဟာတဲကြပြီးတော့ပြည့်စည်သွားတယ်ပြည့်စည်သွားတဲ့ခါကြတော့သူတို့ဗာလေဒီမီးတွေလည်းပြည့်ကုန်တဲ့ခါကြတော့ယွာကတွေကလည်းအမိုးတွေလည်းလန့်ကုန်ပြီဆိုတော့ခါကြတော့ COVID-19 ကိုလည်းကြောက်ရတဲ့အချိန်မှာလူစုလူဝေးကလည်းမစုရတဲ့ခါကြတော့ဒီရွာအုပ်ချုပ်မှုရင်းနဲ့တိုင်တင်ပြီးတော့မှနေချင်းပြီးပေါ့လူကိုစုပြီးတော့မှနေလို့ရအောင်လောလောဆယ်နေလို့ရအောင်လေအဲ့လိုလေးကိုပြုပြင်ပေးလိုက်ကြတာပေါ့လေတယောက်တည်းလည်းအဲ့လိုပြုပြင်လိုက်ပြန်ဒီကတော့ပြုပြင်ကြတယ်ဆိုတဲ့သဘောပေါ့ပြုပြင်ပေးပြီးတော့မှအဲ့လိုပဲနေခိုင်းလိုက်ရပေါ့နေခိုင်းပြီးတော့မှပဲဟဲ့ဒီကဲစေးရစခန်းနေပါတော့လို့မဖြစ်လို့လေအော်ဟုတ်ကဲ့ပါကျေးဇူးပါမှကျေးဇူးပါမမမမင်းအခုနောက်တစ်လက်အချိန်အဲ့ပါပါချိန်ကျမတို့အချိန်တိုင်းတာရပါတော့နောက်တစ်ယောက်ကိုထပ်ပြီးအလှည့်ပေးချင်ပါတယ်နောက်တစ်ယောက်ကကိုကျက်ပါဟုတ်ကဲ့ဟင်းသရမြို့မှာရောဟိုဒီဈေးတွေဆိုရင်ဒီမိုးညင်းမှာဆိုအခုဈေးတွေမှာဟိုမဲနိုင်တာတွေကအဆင်မပြေဖြစ်တဲ့လူအုပ်ကြီးပြန်ဖြစ်သွားတယ်အဲကတောက်ကနေဖြစ်သွားတယ်အဲ့ရလေကားတော့ကြိုကြတယ်အဲ့လိုပုံစံမျိုးတွေဖြစ်ခဲ့တယ်ဒီဟင်းသရမြို့မှာရောဒီဈေးတွေနဲ့ပတ်သက်လို့စီပင်ကဘယ်လိုမျိုးစီစဉ်ဆောင်ရွက်ထားမျိုးတွေ့ရလဲရှင်ဟုတ်ကဲ့ကျွန်တော်တို့ဟင်းသရမြို့မှာဆိုရင်ဗျံကြဈေးတွေပေါ့နော်ဗျံကြဈေးတွေကိုသူတို့ကနေပြီးတော့ဘယ်လိုလုပ်မလဲဆိုတော့ဗျံကြဈေးတွေကိုခိတ္တပိတ်တယ်ဆိုပြီးတော့ပိတ်လိုက်တယ်ပိတ်လိုက်တဲ့အချိန်မှာဗျံကြဈေးသမားတွေကနေပြီးတော့နောက်နေ့မနေ့လဲကြာကြောင်ထေဝင်းဈေးဆိုတဲ့ဈေးကြီးကနေပြီးတော့ဖွင့်လိုက်တယ်ထေဝင်းဈေးထဲမှာလည်းဗျံကြဈေးတွေဗျံကြဈေးရတူကောင်းရပြတ်ထူးတဲ့တွေရှိတယ်လေအဲကောင်းရပြတ်ထူးတဲ့တွေကလည်းအဲ့ထဲမှာတွက်ကြတယ်အဲ့ဒီအချိန်မှာဘာဖြစ်လာလဲဆိုတော့ဒီထေဝင်းဈေးရဲ့ဒီဘက်ဘေးမှာတာပေါ်ဈေးရှိတယ်ပြန်ကြသေးရအဲ့တာပေါ်သေးရလူတဲမထွက်ရဘူးလေဆိုလဲဆိုဥတဲ့သူကအဲ့ဒီထေဝင်သေးတဲ့ကိုပြေးဝင်ရတယ်ပြေးဝင်ပြီးတော့နေရာရှိတဲ့နေရာကိုအကုန်ဟိုဟာဝင်ပြီးတော့ရောင်းလိုက်ကြတယ်ပေါ့တချို့ကြတော့လေဆိုင်နေရှိတော့အဲ့ဆိုင်ရှိတွေမှာငှားပြီးတော့ရောင်းကြတယ်ရောင်းရတဲ့အချိန်မျိုးကြတော့ဘာဖြစ်လဲဆိုပြန်ကြသေးတာမရောင်းရတာဒါပေမဲ့ဒီဘက်ဈေးထဲမှာကြတော့လူစီကားနေတယ်ဆိုပြီးတော့ပြန်ကြသေးရလူတဲမရောင်းရတဲ့လူတွေတို့ကပြောကြတယ်ပြောလဲပြောကြဟိုအဲ့အချိန်မှာမာယာကတွေဈေးကလူကြီးတွေရောက်ချလာရောက်ချလာပြီးတော့ဒီဟာကိုဒီတီးတန်လေးကန့်တက်ပြီးတော့လုတ်ပေးဖို့နေကျင်တယ်ပေါ့နော်ဒီဘက်ပြန်ကြသေးသမတ်တွေကျွန်တော်တို့တော့မရောင်းပါဘူးခိုးမှမှကျတော့ရောင်းနေတဲ့လူတွေအများကြီးရှိတယ်အဲ့ဒီတော့ဒီဟာတွေကကျွန်တော်တို့ဒီတန့်ဖက်ပေးထားတာကလွဲနေတယ်ပေါ့ပတ်စံရှိတဲ့လူတွေကျတော့ဟိုဘက်ဈေးတွေကိုပွင့်သေးကျွန်တော်တို့ပတ်စံမရှိလို့ပြန်ကြရောင်းတဲ့လူတွေကျတော့ပြန်ကြရောင်းစီဆိုတဲ့အတန်မျိုးတွေကျွန်တော်တို့စီကိုပေးတယ်ပေးတဲ့အခါမျိုးကျွန်တော်တို့ကပြင်ပြပေးတယ်ပုံဦးဒီဟာမျိုးတွေကတော့ဒီလိုလုတ်ဖို့တော့မကောင်းဘူးသူတို့တီးချားလေးထားပေးမယ်ဆိုရင်ရောအမားတို့ဖြစ်မလားအကိုတို့ဖြစ်မလားဆိုဒီကြလေးသူတို့တီးတန်လေးပေါ့နော်6ပြီဆို6ပြီပွာပြီးတော့ရောင်းပေးပါမယ်သူတို့ကလည်းစီကန်းတဲ့ကြရောင်းပေးပါမယ်သူကြဆိုလဲတက်ပြီးတော့ရောင်းပေးပါမယ်ပေါ့နော်အဲ့ဒါမျိုးလေးတွေပြောတာတော့ရှိတယ်ဗျဟုတ်ကဲ့ပါကိုကျန်ဟိုကျွန်မနောက်ဆုံးမေးချင်တာကအဲ့ဒီဟင်္ဒရာမြို့မှာခုနကတကယ်ဆိုရင်အေယာဝတီတိုင်းမှာဒီဒေသနာအမိန်ကိုမလိုက်နာလို့ဟိုအဖန်ခံရတဲ့အမှုကအများဆုံးမြို့လဲဖြစ်နေတဲ့ခါကျလုံကြုံရေးပေါ့နော်အဲ့ဒီမြို့ရဲ့လုံကြုံရေးဆောင်ရွက်ထားတဲ့အစီအမံတွေဘယ်လိုပုံစံမျိုးတွေနဲ့ဆောင်ရွက်ထားလဲအဲ့ဒီလုံကြုံရေးလေးတစ်ချက်လောက်နောက်ဆုံးနေပြပေးပါအောင်ဟုတ်ကဲ့ဟုတ်လုံုံကြီးကြတော့အမကျွန်တော်တို့ဒီဂိတ်ပေါက်3ပေါက်ရှိတယ်ဗျကျွန်တော်တို့ရန်ကုန်ဘက်ကလာတဲ့တပေါက်ရှိတယ်ပသိမ်ဘက်ကလာတဲ့တပေါက်ရှိတယ်မြန်အောင်ကြံငင်းဘက်ကလာတဲ့တပေါက်ရှိတယ်အဲ့ဒီအပေါက်တွေမှာကျွန်တော်တို့လိုက်ရှိတဲ့အခါမှာဘာတွေတွေ့ရလဲဆိုသူတို့ဝင်းထွက်ကိုစစ်ဆေးတင်တဲ့ဟာကရဲရဲဂျင်ဒိန်းရဲနောက်တစ်ခါဒီမဆကဆိုတဲ့ဟိုရင်စီကန်ထိန်ထိန်ပေါ့အဲ့ဒီမဆကအဲ့ဒီ3ခုပဲတွေ့ရပါတယ်ဗျဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါကျေးဇူးပါကိုချက်ရှင်အခုနောက်တယောက်ကိုကျော်ဟိုကိုနောင်နောင်ကိုထပ်ပြီးအလဲပေးခြင်းပါလေကိုနောင်ရှင်အဲ့ဒီဘက်မှာကဒေတာအတွင်းမှာလက်နက်ကင်နဲ့ကြောင်းမလို့ဒေတာကန်နေရာလဲအခုစိုးရိမ်ကြောင်းလန့်နေရတဲ့အခြေအနေတွေလို့ကိုနောင်နောင်ပြောခဲ့တယ်ပေါ့နော်ဆိုတော့အဲ့ဒီဒေတာရဲ့လုံခြုံရေးအခြေအနေလက်ရှိဟို
ဘလိုမျိုးဆောင်ရွက်နေရမျိုးတွေ့ရလဲအစိုးရဘက်ကဟုတ်ကဲ့ခုပေါ်တော့ဒီကျွန်တော်တို့ဟိုဒီရခိုင်ပြည်တောင်ပိုင်းမှာဆိုလို့ရှိရင်တော့ဒီစေဟိုဒီဟိုစေဘူးဖြစ်တဲ့နေရာတွေမှာဆိုလို့ရှိလို့ရှိရင်ဒီမြို့ပေါ်တွေမှာတော့ဒီလူချုံရေးတွေနေပြီးတော့ဟိုရတပ်ဖွဲ့ဝင်တွေနဲ့နေပြီးတော့သက်ဆိုင်တာဝန်ရှိသူတွေခုပေါင်းပြီးတော့စစ်ဆေးတာတင်ညာပကင်းလေးပင်းတစ်ပတ်တာတွေတော့ရှိရတာဒါပေမဲ့ဒီနေတွေမှာဆိုလို့ရှိလို့ရှိရင်တော့နေပြီးတော့ဒီဟိုဘာပေါ်တော့ဟိုဒေသခံတွေအနေနဲ့နေပြီးတော့ဒီလူချုံဟိုရေးပိုင်းနဲ့ဆိုလို့ရှိရင်အနေနေတဲ့ဟာတွေတွေ့ရတာဒါပြီးရင်ဟိုအခုဆိုလို့ရှိလို့ရှိရင်ဒီရခိုင်ပြည်နယ်မှာဒီဟိုဟိုအစိုးရဖွဲ့စည်းကိုယ်တိုင်ဒီဟောပေါ်တော့ဒီနေ့အစိုးရကိုယ်တိုင်ပြောဆိုတာအခြေရဲ့လူချုံရေးကြောင်းနေပြီးတော့ဒီဟိုမြောက်ပိုင်းဒီစစ်ဖြစ်တဲ့နေရာတွေကိုသူတို့ကိုယ်တိုင်တွေ့ရောက်နိုင်တဲ့အတိုင်းအတာတွေရှိဘူးဆိုပေမဲ့ဟာတွေလည်းပြောဆိုထားတာတွေတော့ရှိတယ်ခင်ဗျာဒီအခုဒီကျွန်တော်တို့ရခိုင်ပြည်နယ်တောင်ပိုင်းမှာတော့ဒီလူချုံရေးနဲ့ပတ်သက်ပြီးတော့ကတော့ဒီဒါအကြီးရောဆူဆူကတော့မရှိပါနဲ့ဒီရခိုင်ပြည်နယ်မြောက်ပိုင်းစစ်ဖြစ်နေတဲ့နေရာတွေမှာတော့ဒီဟိုဘာဆိုရင်ပြည်သူတွေအနေနဲ့ကတော့လူရှုံမှုမရှိဘူးဆိုပြီးတော့ခံစားချက်တွေရှိနေကြတယ်ဟုတ်ကဲ့ပါရှင်ကျေးဇူးပါကိုကျော်ကိုကျော်အခုကိုကျော်ကိုနောင်နောင်ကိုဟိုမေးပြီးရချင်းမှာနောက်ထပ်ဒီလုံခြုံရေးကိစ္စနဲ့ပတ်သက်ပြီးတော့ပဲဒီရှမ်းပြည်နယ်မြောက်ပိုင်းခြေစိုက်တဲ့တောင်ကိုခွန်စော်ဖို့ထပ်ပြီးမေးချင်ပါတယ်အဲ့ဒေတာမှာရောကျွန်တော်တို့လုံခြုံရေးနဲ့ပတ်သက်ပြီးတော့ဒီဒေတာကန်ရဲ့လုံခြုံရေးနဲ့ပတ်သက်ပြီးဒီ COVID-19 ကာလအတွင်းမှာအစိုးရဘယ်လိုပုံစံမျိုးစီမံဆောင်ရွက်ပြီးတော့ဟိုလှုပ်ထားတာမျိုးတွေ့ရလဲရှင်အဲလုံခြုံရေးလို့ပြောတဲ့အချိန်မှာဒီနှစ်ပိုင်းရှိရပါဘောနော် COVID နဲ့ကြိုတင်ကာကွယ်တဲ့ဟာတစ်ခုတစ်ပိုင်းရှိရယ်ပြုတ်ခါရဒီစီးရေးဆီယာနဲ့ဒေတာတွင်းလုံခြုံရေးဆိုရယ်တစ်ပိုင်းရှိရယ်စီးရေးဆီယာနဲ့လုံခြုံရေးဘိုင်းကတော့ဒီအားလုံးနဲ့သိနေတဲ့အတိုင်းပဲပြည်အောင်စုလမ်းမကြီးပေါ်မှာတော့မှာငါးကားတွေပဲဖြစ်ဖြစ်ဘောနော်ဒီကြက်ကခံရရဆိုတော့လုံချုံရေးပိုင်းအဲ့ဒီပိုင်းကျတော့အားနေနေရလို့အများကြီးအားနေနေရလို့ပြောလို့ရတယ်နောက်တစ်ခုက COVID-19 အကွယ်တဲ့အနေအထားကိုပြောမယ်ဆိုရင်တော့ဒီရွာတိုင်းရွာတိုင်းမှာပေါ့နော်ဒီရွာဝင်ရွာထက်ဒီမှာရွာမီရွာဖားတွေဒီခါကျတော့ဒီလူငယ်တွေကစကိုရွာကိုကာကွယ်တဲ့အနေအထားတွေကိုအများကြီးတွေ့နေရတယ်လူစိမ်းကိုလုံးဝပေးမဝင်ဘူးကဲပြီးတော့ပြန်လာတဲ့ဟာတွေဆိုရင်ရွာပြင်မှာထားတဲ့အနေအထားတွေကိုအာမြင်ရတယ်မူဆယ်ဆိုရင်လည်းမူဆယ်ကိုတခြားဒီမြို့ကနေလာတယ်ဆိုရင်သူက21ရက်ဒီ quarantine ကိုပစ္စံနဲ့ကိုပေါ့နော်ကိုစေးနဲ့ကို quarantine ထားတယ်ဟုတ်ကဲ့ပါရှင်အဲ့အနေထားလေးတွေကိုသူရှိနေပြီဒီစီးရေးစီရတဲ့လုံကတော့ဒီရှမ်းမြောက်မှာတော့အရန်မြို့တိုင်းမြို့တိုင်းမှာအားနေတယ် covid ကာကွယ်ရေးမှာတော့တော်တော်ကြာကြာရှိနေကြတာကိုကြီးရွာအစပေါ့နော်တော်တော်ကြာရှိနေတာကျွန်တော်တွေ့မြင်ရတယ်ဗျဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးပါကိုခွန်စော်ရေးကျေးဇူးပါဒီနယ်သတင်းတောက်တွေအကုန်လုံးဒီကနေ့ပါဝင်ဆွေးနွေးပေးကြတဲ့သတင်းတောက်လေးအောင်စလုံးကျေးဇူးအများကြီးတင်ပါတယ်။ဟုတ်ကဲ့ဒီကနေ့ဒီမြန်မာပြည်တန်တန်တရားမှာဒီ COVID-19 ကာလအတွင်းမှာဖြစ်ပျက်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့ဒီသတင်းတောက်တွေကိုနိုင်ငံသတင်းတောက်တွေကိုဆက်သွယ်ပြီးမေးမြန်းခဲ့တာပါ။ဒီကနေ့ပါဝင်ခဲ့တဲ့သူတွေကိုထပ်ပြီးတော့ဟိုမိတ်ဆက်ပေးပြပြခဲ့ကြပါတယ်။အဲဒီကနေ့ဆွေးနွေးပွဲမှာပါဝင်ခဲ့တဲ့သူတွေကတော့ဒီရှမ်းပြည်နယ်မြောက်ပိုင်းခြေစိုက်သတင်းတောက်ကိုခွန်စုံပြီးတော့ဒီကြောက်ဖြူကရခိုင်ပြည်နယ်ကြောက်ဖြူကကိုနောင်နောင်ပြီးတော့နောက်တစ်ယောက်ကဒီကချင်ပြည်နယ်မုံညင်းမြို့ကအမတ်မုံမုံမင်းနောက်ထပ်တစ်ယောက်ကတော့ဟင်္သာရမြို့အေရဝတီတိုင်းဟင်္သာရမြို့ကကိုကျက်တို့ပဲဖြစ်ပါတယ်ကျွန်မခင်ယူပါပါရှင်